အာနာသိန်းစစ်တပ်ရဲ့အင်အားအပြည့်ပါတဲ့စစ်ကားအစီးရေ150ကျော်ဟာနေပြည်တော်နဲ့မိထီလာကနေပြည်မြို့ကိုရောက်ရှိနေတယ်လို့သတင်းရရှိထားပါတယ်။ဒီအချက်လက်ကိုအရေးကြီးစစ်ကြောင်းသတင်းအနေနဲ့မကွေးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့မကွေးပကဖကထုတ်ပြန်ထားတာဖြစ်ပါတယ်။မကွေးတိုင်းအဆက်နဲ့ပဲခူးတိုင်းအဆက်တွေမှာအာရခတပ်တော် AA အပါအဝင်တော်လှန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်မရှင်တို့တိုက်ပွဲတွေဖြစ်ပွားနေပြီးတော့အဲ့ဒီကိုအင်အားဖြည့်ဖို့တက်လာတဲ့စစ်ကြောင်းတွေဖြစ်နိုင်တဲ့အကြောင်းကိုစစ်ရေးသုံးသပ်သူတွေကခန့်မှန်းပါတယ်။ဩဂတ်လ19ရက်နေ့ညပိုင်းကမိထီလာမြို့ဘက်ကနေတမ55ထုံနှုတ်တက်ရင်းနေနဲ့ရဲတက်ရင်းတွေပါလာတဲ့ကားအစီးရေ126စီးထွက်ခွာလာတာဖြစ်ပါတယ်။အလားတူပဲနေပြည်တော်အခြေစိုက်တက်ရင်းတွေကဆင်းလာတဲ့လက်နက်ခဲယမ်းအပြည့်ပါတဲ့ကားအစီးရေ30စုစုပေါင်းစစ်ကား150ကျော်ဟာဩဂတ်လ21ရက်နေ့မှာပြည်မြို့ကိုရောက်ရှိနေတယ်လို့ထုတ်ပြန်ထားတာဖြစ်ပါတယ်။ပြည်မြို့ဟာအာရခတပ်တော် AA နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့နေရာတွေကိုအင်အားဖြည့်တင်မှုစုံမှတ်နေရလဲဖြစ်ပါတယ်။ရခိုင်မကွေးအဆက်ရခိုင်ပဲခူးအဆက်ရခိုင် AR အဆက်တွေမှာနေရာ9ခုထက်မနည်းတိုက်ပွဲတွေပြင်းထန်နေတယ်ဆိုပြီးတော့လဲအာရခတပ်တော်ဘက်ကထုတ်ပြန်ထားပါတယ်။ဒါအပြင်ရခိုင်ရိုးမပေါ်ကနိုင်ရီကန်တိုက်ပွဲမှာလဲစစ်ကောင်မရှင်ဘက်ကအင်အားတွေပြုံးတီးနေတာဖြစ်ပါတယ်။အလားတူပဲပြည်ခရိုင်ထဲမှာရှိတဲ့ကပ္ပစ16ကိုလည်းအာရခတပ်တော်နဲ့တော်လှန်ရေးတပ်ဖွဲ့တွေဘက်ကထိုးစစ်တွေပြုလုပ်နေပြီးတော့စစ်ကောင်မရှင်ဘက်ကအကြအရှုံးများခဲ့တာဖြစ်ပါတယ်။ပြည်မြို့အနောက်ဘက်ကိုဆက်တက်မယ်ဆိုရင်ပတောင်းအုံရှိပင်တောင်ကုတ်လမ်းပိုင်းပေါ်ကိုရောက်ရှိမှာဖြစ်ပါတယ်။အလားတူပဲ AR တိုင်းဘက်ကိုအင်အားဖြည့်တင်းဖို့လဲပြည်အုံရှိပင်ကွင်းကောက်ငတိုင်းချောင်းလမ်းပိုင်းတွေရှိနေတာဖြစ်ပါတယ်။လေးဝရီ FM ရဲ့သတင်းတွေကိုနားဆင်ခဲ့ကြတာပါ။ကျွန်မနေနေပါရှင်။